အလုံးနဲ့မျောရမှာဘလို့ပဲဖြစ်ဖြစ်ပေါ့နော်လို့ရတော့လေမျက်လုံးထဲမှာမြင်ရအရင်အဆင်ပြေဟုတ်လားနော်အရင်အဆင်ပြေရကွယ်အကြရဲ့မကတော့ကကြတော့ချက်ချင်းလင်းယူလိုက်ပါအဲ့တော့အမဘယ်တော့လဲလေဒီမှာဆူဆူကပြောတယ်ပြောတော့ယောက်ျားကကြီးစီတန်ပေါ့ကွယ်ဘယ်လိုထွက်လဲအတန်းမတင် yes မတင်ကျွန်တော်မယူချင်လို့မယူသေးတာပါယူချင်လဲကျွန်မယူမှာပါဩရဲ့မင်္ဂလာဆောင်တည်င်းလေးကိုလည်းเนาะကိုယ်ကကြွေးရှင်းလောက်တာလေပြောပါတော့အကြပဲကွယ် feeling အကြပါကွယ်အဲ့တော့အမဘယ်တော့လဲလေဒီမှာဆူဆူကပြောတယ်ပြောတော့ယောက်ျားကကြီးစီတန်ပေါ့ကွယ်ဘယ်လိုထွက်လဲအတန်းမတင် yes မတင်ညီမလေးလည်းဒါမင်္ဂလာဆောင်လို့မှာဆိုတော့ဘယ်လိုလေးဒါပြောချင်ဩဝမ်းတာတယ် PT ဖြစ်တယ်မင်္ဂလာရှိတဲ့တည်င်းလေးကိုကြားလိုက်သူရဲ့နားမှာလေနဝင်ချိုသူလိုရှင်နေနှလုံးသားထဲမှာလေအေးချမ်းနေအဲ့တော့ကြောင့်မလို့မင်္ဂလာရှိတဲ့တည်င်းလေးတွေကြားရင်ဝမ်းတာတယ် PT ဖြစ်တယ်ကိုလိုပဲထပ်တူထပ်မြပါတော့အားကြတယ်ဩအားလုံးကိုလည်းဆုံးပါရှာရှင်းရှင်းလေးလေယူတယောက်တည်းရမှာစတာပါအာယူတယောက်တည်းရမှာဆိုပေါ့မယူခြင်းအဲ့လိုမျိုးလေစကားပုံလေးရှိရတော့ဒါစတာအမှန်မှန်တော့ယူပြီးသွားရင်လည်းထပ်ယူခြင်းထပ်များရပါတယ်ဟုတ်တယ်မလားကျွန်မမယူခြင်းလို့မယူသေးတာပါယူခြင်းလဲကျွန်မယူမှာပါဩဒီချောက်ပုံလိုတွဲလေးကိုကြည့်တော့အားကြမိတော့ဩအားကြောင်းဘာလို့နှမျောရမှာဆရာလေးတို့လိုကြားရရင်ဩဘလို့ပဲဖြစ်ဖြစ်ပေါ့နော်မလို့ရတော့လေမျက်လုံးထဲမှာမြင်ရအရင်အဆင်ပြေတယ်တိလာနော်အရင်အဆင်ပြေရကွယ်အကြရဲ့ငါကတော့ကကြတော့ချက်ချင်းလင်းယူလိုက်ပါဘယ်တော့မှမစူးစမ်းကြည့်ဘူးအဲ့ဒါကကြတော့လေအာနွေးစိတ်ထဲမှာတော့ဟိုအပူတွင်းထဲကိုခုန်ချတယ်လို့ခံစားရတာဒါနွေးတယောက်တည်းရဲ့ feeling เนาะအဲအဲ့လိုဖြစ်တဲ့တော့ကြောင့်မလို့အဲ့ဒီအပူရကိုရှိတက်တက်ရောက်လာတယ်ဆိုရင်တော့မစိုးဘူးပေါ့ကွအဲဒီလားကိုကတော့ခုန်ချဖို့ပဲတော့မစိုးစားဘူးဟောအဲ့တွင်းရောက်လာပါစေပဲဒါအဲအဲ့လိုလဲစမတောင်းဘူးရောက်ရင်တော့ light တယ်လေအာ light တော့မဟုတ်ဘူးတဲ့ဒီလိုတော့ပါလဲအော်ကိုနဲ့လည်းတဟဆတာဖြစ်တယ်စင်ပြေတယ်ဆိုမှစကားကိုကမပြောနဲ့စောက်ကောင်စားဆန်ရောက်ကောင်တော့ဟုတ်ပါညီမလေးရဲ့အမအပြမလေးကိလေသာကြီးကုန်ပြီတနာပဲကြံတော့ညီမလေးရဲ့သမီးကပညာသားချင်းလုံလို့ဒီကိစ္စကြီးစိတ်ဝင်စားပါဘူးလို့ပြောရင်အဲ့ဒါညားတာမပြောတတ်ဘူးအဲ့လိုမျိုးလေးမာယာတွေတိလားကင်မရာရှေ့ကျလို့ရှိရင် item လေးနဲ့ကင်မရာကိုရကြရင်အဲ့လိုမျိုးမလုပ်ကြဘူးနွေကကင်မရာရှိလေဒီတိုင်းပဲအပြင်မိုက်ဒီတိုင်းပဲအားလုံးသိရမလားကိုကြောင်အမ်တိုက်ပါစေကလေးကိုလွတ်လပ်ခွင့်ပြုလိုက်သူရဲ့စိတ်ဆန္ဒရလေသူရဲ့ကြိုက်တဲ့ခါနာကိုကပိတ်ပင်တားစီငဲကြည့်ရဒီမင်းကလေးတောက်ကိုယောက်ျားလေးတောက်ကလည်းကြည့်လိုက်ရင်သူ့ကိုရလားမရလားဆိုတော့ तू ကဆန့်ကချက်ချင်းတည်ရှင်နော်ဟုတ်လားဟမ်အော်ဒီလောက်ဆက်ဆက်လို့နှစ်ခုစကွီကိုပြောရဲမှာပါအမေခုခွင့်လေးလေးနေတတ်တာကြတော့ဒါဘလိုကြောင်လဲအမြဲတမ်းဘောကပြောရှင်းရှင်းလေးအမြဲတမ်းပြောရှင်းရှင်းလေးရဲ့အခုလိုမျိုးနှွေးစကူရေပြောနေလို့နှွေးမှာစိတ်ညစ်စရာမရှိဘူးလားဆိုတော့ရှိတယ်ဟိုတနည်းအရောင်မှာပဲငိုပြီးွားပြီနော်ဒါပေမဲ့အမြဲတမ်းနှွေးပြောပါလေစိတ်ညစ်စရာဆိုတာကလေနှွေးတို့လောကရန်ကိုရင်ဆိုင်ရတဲ့ခါမှာအကောင်းလာလားအဆိုးလာလားအကောင်းလေးလာရင်အရင်လိုက်တယ်ပြောလိုက်တာလို့ဖြစ်ပေမဲ့အဲ့ဒီအဆိုးတွေလာတဲ့ဒုက္ခကိုဒုက္ခမှန်သိဖို့လိုအပ်တယ်အဲ့တော့အဲ့ဒီဒုက္ခကိုလာလို့ရှိရင်အဲ့ဒီဒုက္ခကိုနှွေးရကြတော့ဘလို့ရင်ဆိုင်လိုက်လဲဆိုတော့လူပဲခံစားတတ်တာပေါ့နှလုံးသားရှိရဲ့လေဝမ်းနေစရာရှိရင်တော့ငိုတာပေါ့ပျော်စရာရှိရင်တော့ရှိလိုက်တာပေါ့ဒါပေမဲ့လူရကြတော့စိတ်ညစ်စရာစိတ်ဆင်းရဲစရာဆိုနှွေးရဲ့ဒီဘက်ယင်နေမှာအကြာကြီးကယ်ရီယာမလုတ်ထားမလုတ်ဘူးအဲ့လိုမျိုးနှွေးရပြီးလို့ရှိရင်စကားပြောရင်လေယင်နေမှာရှင်းရှင်းလေးပဲထားတယ်လင်းလင်းလေးပဲထားတယ်ပြီးလို့ရှိရင်လူတစ်ယောက်ကိုမနာလိုတာကောက်ချစ်တာကြောက်တွန်းလိုက်မှနှွေးမှာမရှိဘူးဒါပေမဲ့မကြည်နဘူးလားတော့မကြည်နအောင်အဲ့မှာဒဲပြောလိုက်တာအဲ့တော့နှွေးအနေနဲ့စကားပြောရင်အပြောဆိုတက်ချင်မှတက်လိမ့်မယ်သို့တော့နှလုံးသားထဲမှာရှင်းတယ်စိတ်ထဲမှာရှင်းတယ်အဲ့လိုပဲထားရတယ်ပေါ့အဲ့ script နေလို့မူချတော့အဲ့ဒါတောင်းနေတယ်အော် strap ဖြစ်တယ်ဆိုတာကနှွေးတယောက်ထဲမှာရှိနေရမဟုတ်ပါဘူးအပူတွေကိုလည်းမပြောပြချင်ဘူးပြိတ္တကိုလေမြန်မာလေးတို့မှလည်းရှိတာပဲအမမလည်းရှိတာပဲအားလုံးမှရှိရဒါပေမဲ့အဲ့လိုမျိုးဆိုလို့ရှိရင်ဟိုသူရောက်လာတဲ့အစိုးလောကရံပေါ့နော်အဲ့ဒါကိုကိုကရအောင်ရင်ဆိုင်နိုင်ရမယ်ရင်ဆိုင်ပြီးသွားလို့ရှိရင်ခဏတော့ကိုခံစားရမယ်ခုနစိတ်ခံစားချက်ရပြီးလို့ရှိရင်အဲ့ဒီအစိုးပေါ်မှာမူတည်ပြီးတော့ငါကောင်းအောင်ဘယ်လိုလုပ်မလဲဆိုတော့ကိုကိုကိုအဲ့ဒါနဲ့တွန်းအားပြန်လုပ်ခွန်အားပြန်ယူအဲ့ဒါကိုလေကလေးဖြစ်တုံးချပြီးနောက်တစ်ဆင့်တက်အဲ့လိုပဲတင်ကန်းစာမြဲယူအဲ့ဒါကဘုနာအောင်မှာဒီမလာခင်ပဲဒါဘူးရနိုင်သူတတိယအဲ့ဘသူပဲရလဲမသိဘူး
မဟုတ်ဘူးအဲ့ဒါစဉ်းစားနေတာမှားပြီးများလွဲတယ်ဆိုလို့ရှိရင်တော့ဟိုပြန်ပြီးလိုက်မယ်လေဒီခေတ်ကြီးမှာပတ်စံဆိုတာလေတိရတိုင်းမှာရှားတယ်ဘာလို့ဆိုကိုချင်းစားတယ်ကိုကအဲ့လိုမှားပြီးပူလောင်နေမှာပေါ့နော်မင်းမလို့ချင်းအဲ့လိုအပူစားတယ်လေမင်းအဲ့လိုလည်းမစားချင်အဲ့လိုကျမမချမ်းသာဘူးပေါ့နော်ဆိုတော့တကယ်လို့မဟုတ်ဘူးပေးတာဆိုလို့ရှိရင်တော့ရမှာပေါ့မှားပြီးပေးရဆိုလို့ရှိရင်လည်းတကယ်ပြန်ပြီးမှာပါကောင်းနိုင်မှတော့တိကျပြောပြရမှာပေါ့နော်မျိုးဒီပွဲလေးပေါ့တယောက်ဖြစ်တာလေးအားလေးရမ်းပြောပြတာဟုတ်ဒီနေ့ပွဲလေးရတော့ဒီဖောင်နာနဲ့နေလည်းအရန်ခင်နေပေါ့နော်အခင်နဲ့တော့ကြောက်မလို့မှာကိုလည်းအားနေရနေရပါတော့တောက်တာမျိုးလေးကြိုက်တာပါလားဆိုတဲ့ခါကျတော့ဒီခက်ကြီးနဲ့ဆိုလို့ရှိရင်တော့တောက်တာစားတာတိတ်တော့မစိမ့်တော့ဘောနော်ဒါပေမဲ့အရာအလုံးကတန်ရင်စိလွင်ပြီးပဲပေါ့ဒီဥရိမာဂေါလီဆိုတာကကျတော့ဆန်အရက်ပေါ့နော်ဆန်အရက်ဆိုတော့အဓိပ္ပာယ်ရတယ်သူကကျတော့အရသာ3မျိုးထပ်ထားတယ်ပြီးတော့အယ်ကိုဟောကလည်း 10% ပဲပါတယ်ဆိုတော့မျိုးလို main ကလေးအနေနဲ့လည်းအရင်မူးပြီးတော့ရုပ်ပြစင်မျက်မဖြစ်ဘူးရှိဝေးရှိလေးဝင်နေပေါ့နော်ဒါကကျချင်လုပ်ငန်းဝင်တွေမှာဆိုလို့ရှိရင်စကားပြောတဲ့ခါမှာကိုဒီဆွေးနွေးရတဲ့ခါမျိုးလို့ဆိုမှနှုတ်မရဲတာမျိုးတွေရှိတာပေါ့နော်အဲအဲ့လိုကြလဲကိုကဟိုနည်းနည်းလေးဒါလေးတောက်လိုက်တာနဲ့ကိုပြောချင်တဲ့တက်ကတ်ကိုတိတိမိမိနဲ့ပြောနိုင်တယ်အဲအဲ့လိုမျိုးလေးဆိုလို့ကောင်းတဲ့ဘက်ကနေပြန်ပြီးတော့တွေးပေါ့နော်ဟောအရာအလုံးကခုနပြောသလိုတန်စီလွန်ပြီးပေါ့နော်အဲကိုကမကြိုက်လို့ရရှက်ပိန်နဲ့ဝိုင်းပဲကြိုက်တာဒါဆိုဒီဝိုင်းဆို 10% ပါဆိုကြိုက်ပါဟောဘောတဲလေးရမစားဘလို့ချင်းနေမျိုးမှတောက်လို့ရဆိုလို့ရှိရင်လေအရင်ကြီးရလေသိလားဟိုပြောင်းလဲတောက်တာပေါ့နော်ဝနေ့လည်းတောက်တာပေါ့နော်အမေစတာပါဒါကတော့ပြိတက်တွေပျော်စီခြင်းလို့ပါမွန်းချက်တဲ့ကာလမှာနေရူနေရူဆိုလို့ရှိရင်တခါတလေဥပမာဒီဝိုင်းတဝိုင်းမှာထိုင်နေတမီးအောင်မတောက်တတ်ဘူးလို့ပြောလို့ရှိရင်ဘာမှမရှိအောင်အဲ့ဒါပဲဟုတ်တယ်နော်ဆိုတော့အကျန် CS လေးလောက်ပါဆိုလို့ရှိရင်ကိုကယူသေးတမှုနဲ့တောက်တာနဲတာများတာကိုနဲ့ပဲဆိုင်နေအိုက်တင်လေးလောက်ပဲလေးလေးလင်းပြီးလောက်ရတာမျိုးတော့ရှိတာပေါ့ဒီစားတမှုနဲ့အပြန်လှန်ပေါ့နော်ဘယ်လိုချင်းနေမှာတောက်လဲဆိုတော့ခုနလိုပေါ့နိုးနေချင်းနေအိတ်နေချင်းပေါ့စားလားစားတော့ဘူးပါရင်းလေးပဲလောက်တော့ကိုနေရလားစခွီအရန်ရှိတော့မသိအေးနော်အဲ့မှာသူ့တောင်သိရလောက်ကုန်မှာနော်ရောအဲ့ဟာလေးဝင်သွားရင်ဘယ်လိုလဲငိုရဲမှာရင်းနေရမှာဆက်ဆလူနဲ့ပူလေနော်အဲ့ဒါအဲ့တော့အဲ့ဒါကိုနည်းနည်းလေးထပ်ပြီးအားလိုက်ပေါ့အဲ့တော့ဘူးပြီးတော့မှမားခဲ့နေရရှိဟမ်မူးလို့မားတာမရှိဘဝမှာချက်လို့မားတာပဲရှိရှက်လိုက်တာပရိသတ်တွေကိုပျော်စီခြင်းလို့နော်သိတယ်မလားမုန်းကြက်တဲ့ကာလအိမ်မှာစိတ်ညစ်စရာအင်တာဗျူးတွေပြီးကြည့်နေရရင်ပြေးနေမှာဆိုလို့နေချရတယ်ခုနှစ်ရှင်နဲ့ခုနှစ်သားသမီးကဘာသူဘာသာပေါင်းကျေးဇူးရှင်ပရိသတ်တွေအားလုံးအခုရောက်ရှိတော့မယ်တင်းချိုကာလမှာစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပြီးအေးချမ်းသာရအောင်မြင်ပျော်ရွှင်ပါစေနေ့စဉ်နေ့တိုင်းမှာစိတ်ချမ်းသာကိုယ်ချမ်းသာစွာနဲ့ဖြတ်သန်းနိုင်ပါစေလို့ဆုတောင်းပို့ပါရှင်